ရောက် Rarity တောက်လာ။ကျွန်တော်တို့ငယ်တော့ကြိုက်ခဲ့တဲ့ Rarity ပဲ။ချွေးထွက်များခြင်းကြောင့်ရင်းနှီးတဆဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံး Rarity အေဘီလာ၁၂ရက်နေ့မှာ AFC Cup 2018ပြိုင်ပွဲအုပ်စုကြီးရဲ့အုပ်စုနောက်ဆုံးပွဲစဉ်အဖြစ်အင်ဒိုနီးရှားကလပ်ဘာလီယူနိုက်တက်အသင်းနဲ့ရှင်းပိုင်ကစားရမယ့်ရန်ကုန်ယူနိုက်တက်အသင်းဟာကစားသမား6ဦးအထိဒဏ်ရာပြဿနာနဲ့ကြုံတွေ့နေရတယ်လို့ရန်ကုန်ယူနိုက်တက်အသင်းနှီးပြချုပ်ဦးမျိုးမင်းထွန်းကပြောပါရယ်ရန်ကုန်ယူနိုက်တက်အသင်းဟာအင်ကွင်းမှာကစားရမှာဖြစ်ပေမဲ့အဓိကကစားသမားတွေဖြစ်တဲ့ဒေးဗစ်ထန်ဂျိမ်းချန်းအောင်တို့အပြင်မင်းသူဝေလင်ဦးဇာနီထက်ကျော်လွင်ဦးတို့ဒဏ်ရာရရှိနေတာဖြစ်ပါတယ်။ဘာလီယူနိုက်တက်အသင်းဟာအုပ်စုရဲမှာအခက်အခဲဆုံးပြိုင်ပွဲဖြစ်ပြီးမိမိတို့အသင်းမှာဒဏ်ရာရကစားသမားတွေများနေပေမဲ့လည်းအကောင်ဆုံးပြင်ဆင်ထားတဲ့အကြောင်းကိုရန်ကုန်ယူနိုက်တက်အသင်းနှီးပြချုပ်ဦးမျိုးမင်းထွန်းကအခုလိုပြောပါဗျာ။ဘာလီယူနိုက်တက်ကအခုချိန်မှာအကောင်ဆုံးတင်းနေဖြစ်တယ်။ကျွန်တော်တို့ AFC ကျွန်တော်တို့ခုစိတ်ကမှာဘာလီယူနိုက်တက်ကအကောင်ဆုံးတင်းနေတဲ့ဖြစ်လို့ကျွန်တော်လေးနေတယ်မှာအယူအဆကဘယ်လိုဆိုင်တော့ဘာလီယူနိုက်တက်ကတော့တင်းနေမှာကျွန်တော်တို့စုတယ်မှာအကောင်ဆုံးတင်းအဲ့တော့ကျွန်တော်ဝင်လေးပြောတာပါယူသားပါ။ဒါပေမဲ့ကျွန်တော်တို့ဘာလီရဲ့ကြောင်းတိုင်းလေးရတာလေ။ကျွန်တော်ရဲ့ကစားတဲ့အတွေ့အကြုံကျွန်တော်တတ်နိုင်တော့ YouTube တို့ဒီ Internet တို့ဒီ DVD တို့လည်းကျွန်တော်တိုင်းလေးရတာ။အဲ့ဒါကိုကျွန်တော်ပြရကျွန်တော်အားသာချက်အားနည်းချက်ကိုတေချာချပြတော့ကျွန်တော်လက်ဆောင်မှာပေါင်းတော့ရှိတယ်။အဲ့ဒီပွဲမှာဒေယာကနေပြန်လဲတက်တာလာပေမဲ့လည်းကြံ့ခိုင်မှုမပြေသေးတဲ့အဓိကဂိုးသမားဖြစ်တဲ့ကျော်စင်ထက်ကိုတော့ထဲ့သွင်းကစားသွားမှာမဟုတ်ပဲလူငယ်ဂိုးသမားဆန်းဆန်းနိုင်ကိုတော့ထဲ့သွင်းကစားသွားမှာဖြစ်တယ်လို့လည်းသိရပါဗျ။ရန်ကုန်ယူနိုက်တက်အသင်းအနေနဲ့ပထမအကြော့ဘာလီယူနိုက်တက်အင်ကွင်းမှာတွားရောက်ကစားခဲ့ရမှာ၃ဂိုးတစ်ဂိုးနဲ့နိုင်ကစားခဲ့ပေမဲ့အဲ့ဒီပွဲမှာဘာလီအသင်းအနေနဲ့အဓိကကစားသမားတွေဒေယာရရှိနေခဲ့တာဖြစ်ပါတယ်။